ဒီရတော့ rehearsal ဒီပဲဖြစ်ပါတယ်အဲ့တော့ rehearsal သွားကြမှာပဲဖြစ်ပါတယ် let's go let's go I just need some space. I just need some space. Space. I just need some space. ကျွန်တော်တော့ရနော် အဲ့ဗမ်းမြန်ဖြစ်နေပြီအားလုံးမနေဘူး အဲ့လိုပဲ mirror ပဲ ဒီနေ့တင်ဆက်ပေးနေတဲ့ပွဲတွေကတော့ ဒီဘက်မှာတော့မိအများပဲဓာတ်များဝိုင်းများပဲကျောင်းဆက်ပြီးတော့ mic check နေရပဲဖြစ်ပါတယ် hello သူတို့ကလုပ်နေကြောက်တော့ဒီနေ့ခဏပဲတက်ပါတယ်ဒီမှာတိုင်းပဲတို့ဒီဘက်မှာတော့နော်ရွာသားဖြစ်ပါတယ် ဘာသာအိစိန်ဝေဖြစ်ပါတယ် ကျွန်တော်ရဲ့ trio desk ကဒီပွား solution တော့ play off မှာ first time မှာပထမဦးဆုံးရှင်းနေပါဒါတော့ကျွန်တော်ရွာသားအေးတော်မွားလေးဗျာ ဘာသာအိစိန်ဝေဖြစ်ပါတယ် go let's go A few moments later အခုကတော့ play ဖေးနော်အဲ့လိုတော့မပြောပါနဲ့မင်းအကုန်ကြောက်တယ်သားမင်းတယောက်တည်းကိုပြောလို့မရအောင်ငါတို့တစ်မျိုးလုံးတစ်ဆွေလုံး လူလိမ် သူလည်းငါတို့ဖွဲ့တယ် join တော့ join တယ်ငါတို့ထည့်ရမယ်ထည့်ရမယ် နာမည်တော့ပေးရမှာပေါ့နာမည်တော့ပေးရမှာအားသားလိုက် နာမည်တော့နေလေးတော့လာမရမယ်နေလေးတော့လာမရမယ် နေပါချေဟုတ်ပါ ဟုတ်ဘူး ကောင်းမလေး ကောင်းမလေးလို့ခေါ်တယ် ကောင်းမလေးရမှာတော့ညီမလေးညီမလေးလို့ခေါ် ညီမလေးညီမလေး ချက်စီလေးလားညီမလေးညီမလေးလို့ခေါ်တယ်ဟုတ်ပါဟုတ်ပါ လူကြီးရဲ့နာမည်နေလေးတော့လာမရ ဘာရကလားဘာနာမည်ကြောက်တော့မိုးမြာ ကျော်တော့မပါလား ကြောက်တော့မိုးမြာမတော့စပင်းညံလာတယ်မိုးမြာပါလားစပင်းညံလာတယ်လို့ ဒေါ်ကြီးဒီမှာဒေါ်ကြီးဒီဝိုင်းမဟုတ်ဒေါ်ကြီး ဒက်ဒီယန်ကြီးတွေကွာ ဒေါ်ကြီးဟောဒေါ်ကြီးရေးရပါလို့ဒေါ်ရင်မဟုတ် ဒေါ်ရင် Despacito ဟုတ်တယ် Despacito ဆိုတာမသိဘူးလား Despacito အဲ့ဒါဆိုတဲ့တယောက်ဒက်ဒီယန်ကြီးကဒီဝါဒက်ဒီယန်ကြီးလို့ ဒီမှာတော့ညီမလေးပဲဖြစ်ပါ ဒေါ်ရင်သားကြီး မရကြောက်ရလာတွေ့မြောင်တူတူပဲနော် မရေကြောက်အုပ်စု လူငယ်လာလားဟိုစီ mic test ပါညာလုပ်နေတာပဲဖြစ်ပါတယ်ခုချိန်မှာဆိုရင်တော့ပြင်ကျွန်တော်တို့ champion ဖြစ်မဲ့အသင်းကိုရွေးချယ်တော့မှာပဲဖြစ်ပါတယ်ငါဒီရက်တွေထဲမှာငါအများကြီးပြောတော့ငါသွားသိချင်တဲ့အသင်းအောင် AI ပဲ AI ကိုဘာကြောင့်ရွေးရလဲဆိုတော့အကြောင်းပြချက်ကပြောပြလို့မရဘူးအခုချိန်မှာထုတ်ပြောလို့မရဘူးနောက်တစ်ချိန်ပြင်မှာတော့ဟိုသူတို့ champion ဖြစ်မဖြစ်ဘာကြောင့်ရွေးခဲ့တယ်လဲဆိုတဲ့အရာတခုတော့ထုတ်ပြောမယ်ကွာဒါပေမဲ့အခုတော့ပြောလို့မရဘူးဒါပေမဲ့အဖြစ်နိုင်ဆုံးကတော့သွားမယ်အတင်းဆိုလို့ရှိရင်တော့ 1G သို့မဟုတ် Matrix ရောနည်းနည်းပို့ပြီးတော့အလေးတာလို့ထင်တယ်ယူရမယ်တော့ 1G နည်းနည်းပို့ကြိုက် AI ဒါပေမဲ့ဟိုဘယ်လိုအစဲမခံရအောင် AI ကိုအားပေးရမလို့ပြောချင်တာ AI ကိုဘာလို့သွားသိချင်လဲဆိုရယ်တိကျတဲ့အကြောင်းပြချက်တစ်ခုကျွန်တော်မှရှိဒါတော့ကျွန်တော်တို့ Ruby DD နဲ့เนาะဒီဘက်ကကျွန်တော် Pussy Mimi ဖြစ်ပါတယ်เนาะကျွန်တော်က movement တိတိပါRuby DD ကတော့ Matrix ကเนาะကျွန်တော်တို့ဆို Matrix ပေါ့100% Matrix ကကျွန်တော်တို့ Grand Final မှာဆိုလို့ရှိရင်တော်တော်ကြီးအဲ့လိုမျိုး cast တွေဖြစ်တယ်ပေါ့နော်မှတ်မိတယ်ခါစီဖြစ်တယ်ပေါ့နော်ကျွန်တော်တို့အရင်တုန်းကလည်းအဲ့လိုမျိုး Matrix M5 တုန်းကလည်းတစ်ခါဖြစ်ပြီးသွားပြီ M6 တုန်းကလည်းတစ်ခါဖြစ်ပြီးသွားပြီ movement တွေဆိုလို့ရှိရင် M5 တုန်းကဆိုရင်Ruby တကွက်နဲ့ခံလိုက်ရတာမှတ်မိတယ်ဟုတ်တယ် M6 တုန်းကဆိုလို့ရှိရင်လည်း high ground defense လို့ဘာလဲသူတို့လည်းလောပါတာကေဘကတ်လို့ပိုင်းခံလိုက်ရတဲ့အကွက်တွေပေါ့ဗျာ Ruby DD အနေနဲ့ဒီနှစ်မှာအဲ့လိုမျိုးဘယ်လိုမျိုးယုံကြည်ချက်တွေရှိလဲအဲ့လိုမျိုး cast တွေရှိခဲ့တယ်ဆိုတော့ trauma ရောရှိလားရင်ခုန်တဲ့ဟာတွေအခု Matrix က Grand Final မှာကြောက်ခဲ့မယ်ဆိုလို့ရှိရင်ဘယ်လိုမျိုးဖြစ်စေချင်လဲဘယ်လိုမျိုးဖြစ်အောင်မယ်ထင်လဲနှစ်တင်ကလွဲခဲ့တာဆိုတော့ဒီတော့ကတော့ကျွန်တော်တင်တာကတော့ရှိရတယ်ဘာလို့ဆိုတော့ဒီတစ်ခေါက်တွေတော့ကျွန်တော်အတင်းသားတွေကြားတော့ပုံနေလေးနေတဲ့ပြောင်းတာလေးတွေရှိတယ်အဲ့တော့ဒီနှစ်ကတော့အဲ့လိုမျိုးပြဿနာရောမကြားရဘူးမကြားရဘူးအတင်းလိုက်ဓာတုရပိုင်းပူကောင်းနေဓာတုပြရပိုင်းဆိုင်ရာနီးပညာရေးရပူကောင်းနေတယ်ကောင်းနေတော့ကျွန်တော်ကတော့ဒီနှစ်ကတော့ကျွန်တော်သိကြတယ်မသိဘူးကြိုက်တယ်เนาะကျွန်တော်ရဲ့ prediction လေးတွေပဲဖြစ်ပါတယ်ကျွန်တော်တို့ထုံးစံတိုင်းပဲပေါ့เนาะကျွန်တော်တို့၄ပွဲခံမှန်းတယ်ဆိုလို့ရှိရင်၄ပွဲလုံးမှားပါတယ် prediction ကိစ္စတွေအစားပြောင်းမြန်ပါငါပြောမယ်အဲ့တော့ကျွန်တော်ကစားဝေးပါကျွန်တော်တို့ဒီနှစ်ကတော့ 1G Matrix မှာတော့ကျွန်တော်ဒီ 1G Matrix AI ပါလာတင်စီအဲ့၄သိန်းထဲမှာလို့ဒီရာသီအစတွေကကျွန်တော် Super 10လို့ပြောခဲ့ကြတယ်เนาะ 1G သွားမယ်လို့ထင်ပါတယ် 1G ဆိုလို့ရှိရင်ကျွန်တော်တို့က NPL season 3လောက်ပဲရဗျာဒါကျွန်တော်တို့ကျွန်တော်ကမှစုထားတယ် Super 10 Super 10เนาะအဲ့တင်းသွားမယ်လို့တော့ကျွန်တော်သုံးသပ်ချင်ပါတယ်